Minglawa. Minglawa. Guli, shalomisa bioli. Chimano mi mi pipare, chimaro di bo wine di yuan international dance academy ye founder pipare shi. Chimaga Beijing dance academy ma prathama u song bo no. Myanmar နိုင်ငံကကျောင်းသားတယောက်ဖြစ်ပါတယ်ပေါ့ပြီးတော့အဲ့ဒီကနေလည်းဟိုပေါ့အနုပညာမာစတာဝယ်ရရှိခဲ့ပါပြီဆိုဝိုင်းဒီကအကတွေကဘာတွေပါမလဲမသိတော့ကျောင်းမကဘဲလေးတို့ပြီးတော့မြန်မာ traditional dance တို့ဒီ old classical နဲ့ traditional dance ပေါ့နော်K-pop တို့ hip hop တို့ဒီအောင်မှာ contemporary dance တွေဒီအောင်မှာ ballroom dance တွေကိုတင်ပေးပါလိမ့်ရှင်ဟုတ်ကျမတို့ကျောင်းကကျတော့ဒီပေါ့နော်အဲ့ဒီ Beijing Dance Academy ကနေမှာပေါ့ဒီပေါ့သူတို့ international ကအတိအမှတ်ပြုတဲ့ certificate ကိုရရှိရဲ့မြန်မာနိုင်ငံရဲ့ပထမအဆုံးကျောင်းဖြစ်ပါတယ်ပေါ့နော်ဟုတ်အဲကျောင်းကဒီ certificate ကကျတော့သူကပေါ့ဘယ်လေးဆိုလို့ရှင် level 1ကနေမှ level 8ရှိပါတယ်ပြီးတော့မှအဲဒီ Chinese dance ဆိုလို့ရှင် level 1ကနေ13ရှိရပေါ့เนาะအဲ့ဒါအောင်မှသူက level တစ်ခုချင်းစီကို6လကနေတစ်နှစ်အတွင်းတက်ပြီးတော့မှဖြေရမှာပါရှင်ပြီးတော့မှသူကအဲ့ဒီ certificate ကလေဟို expire date တွေမရှိရဲ့ဆိုတော့ကျွန်တော်ကိုရဲ့ကိုတက်တက်လုံးအတွက်ကိုသူကအထောက်အကူပြုမှာနိုင်ငံခြားမှာကျောင်းတက်တာပဲဖြစ်ဖြစ် interview ပဲဖြစ်ဖြစ်ပေါ့เนาะသူများထပ်ကိုပို့ပြီးမှအခွင့်အရေးတွေပို့ရမယ်ပေါ့เนาะဒီ certificate လေးရှိရဲ့အတွက်ကြောင့်ပေါ့YNDA Dance Academy နဲ့ပတ်သက်ပြီးတော့အဲ့အကြောင်းလေးနည်းနည်းရှင်းပြပါအောင်။ YNDA ကဘောနောသူ့ရဲ့အရှိကောက်ကကျတော့ Yuan Yi International Dance Academy ပါ။အဲ့ဒါကိုတော်တော်များများတော့ရည်တာလို့ပြောကြတာပေါ့။ဒါပေမဲ့သူ့ရဲ့နာမည်က Yuan Yi ပါ။အဲ့ဒါကိုမှဘော YND လို့ခေါ်တယ်ပေါ့။ဒါပေမဲ့ရည်တာလို့လည်းခေါ်လို့ရပါလိမ့်ရှင်ဟုတ်။